အားလုံးပဲမင်္ဂလာပါတက်ကျူရိုတွေမြန်မာကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးချင်တာကတော့ Macbook ကွန်ပျူတာတွေမှာ screenshot နဲ့ screen record ဘယ်လိုလုပ်ရတယ်လဲဆိုတာကိုကျွန်တော်တစ်ဆင့်ချင်းရှင်းပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်လေးမစခင်မှာ message အပန်းမကြည့်ဆိုရင်ကျွန်တော် YouTube channel လေးကို like share subscribe လေးနဲ့ပေါင်းကူညီပေးပါဦးခင်ဗျာကဲဒါဆိုရင်ကျွန်တော်တို့စလိုက်ကြအောင်ကဲဒါဆိုရင်ကျွန်တော်တို့ Macbook ကွန်ပျူတာတွေမှာ screenshot နဲ့ screen record ဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်တို့လက်တွေ့လုပ်ကြည့်လိုက်အောင်ဗျာကျွန်တော်ဒီအောင်နားလေးမှာရှိတဲ့ဒီ file လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ quick time player ဆိုရှိပါတယ်အဲ quick time player ကိုကျွန်တော်တစ်ချက်နှိပ်ပြရပါမယ်နှိပ်ပြီးတော့ရင်ကျွန်တော်တို့အခုလိုပေါ်ပါမယ်အခုလိုပေါ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်နားလေးမှာ quick time player နဲ့ file ဆိုတာရှိပါတယ်ကျွန်တော်အဲဒီ file ကိုနှိပ်ပြီးတော့ recording 3မျိုးပေါ်လာပါလိမ့်မယ်အော် recording 3မျိုးပေါ်လာလို့ရှိရင်ကျွန်တော်တို့အောက်ဆုံးမှာရှိတဲ့ new screen recording ကိုပဲကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ် new screen recording ကိုနှိပ်လိုက်ပါတော့နှိပ်ပြီးလို့ရှိရင်အောင်းနားလေးမှာရှိပါတယ်အောင်းနားလေးမှာအတန်းလေးရှိပါတယ်အဲဒီအတန်းလေးမှာပထမဆုံးခုကတော့ကျွန်တော်တို့ screenshot ရိုက်တာပေါ့ screenshot ကိုသူကတော့လုံးဝမှန်ပြင်အပြည့်ရိုက်တာပါအဲရိုက်ချင်လို့ရှိရင် capture ဆိုတာလေးကိုနှိပ်လိုက်လို့ရှိရင် screenshot ရိုက်တာပါနောက်ပြီးတော့ဒုတိယတစ်ခုကတော့ကျွန်တော်တို့အသုံးနေတယ်ဗျကျွန်တော်တတိယတစ်ခုကတော့ screenshot ရိုက်တာပါပဲသူကလည်းဒါပေမဲ့သူကဓမ္မဟာနဲ့မတူပါဘူးသူကတော့ကိုလိုချင်လောက်ပဲဆွဲပြီးတော့ကျုံပြီးတော့ရိုက်တာပါကိုလိုချင်လောက်ဆွဲပြီးကျုံပြီးတော့ရိုက်ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဓာတ်ပုံ screenshot ဆန်းရိုက်ကြည့်မယ်။ပထမဆုံးဟာကိုဆန်းရိုက်ကြည့်မယ်။ရိုက်ချင်လို့ရှိရင် capture ကိုနှိပ်လိုက်ပါ။ capture နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီ screenshot ဆိုတာဒီဖတ်လာပါမယ်။ဖတ်လာလို့ရှိရင်ကျွန်တော်ဒီဟာလေးကိုကျွန်တော်ချက်ကြည့်မယ်ပေါ့ဗျာ။ချက်လေကျွန်တော်တို့ဥမာကျွန်တော်တို့ back track ကြည့်လိုက်မယ်။ back track ကြည့်လို့ရပါပုံမလဲဆိုတာကိုချက်ကြည့်မယ်။ back track လိုက်လို့ရှိရင်ကျွန်တော် file ရေးလို့ရမယ်။ file ရေးပြီးကိုကြိုက်တဲ့ထည့်လို့ရမယ်။နောက်ပြီး on နားလေးမှာ save ရယ် delete ရယ်ဆိုတာရှိပါမယ်။ကျွန်တော်ကတော့ save ကိုနှိပ်ပါမယ်။အစမ်းလုပ်ပြဖြစ်ပြီးတော့ save ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာဒီတိုင်းလေးဖြစ်လာတယ်။ဒီတိုင်းဖြစ်လို့ရှိရင်ဟို file ကိုတစ်ချက်ဆက်နေပြီပါ။ new screen recording ကိုဆက်နေပြီးတော့ဒီမှာဒုတိယဟာကိုတွားပြီးတော့လုပ်ကြည့်မယ်။ဒီ screenshot ကိုလိုသလိုကိုလိုစလောက်ပေါ့ကိုလိုစင်လို့ရွေးချယ်ပြီးတော့ရိုက်လို့ရပါတယ်ကိုလိုစင်လောက်လေးရိုက်ချင်လို့ရှင် capture နှိပ်လိုက်ပါဒါဆိုဖတ်လာပါပြီအဲ့တော့အခုလို screenshot ရိုက်လို့ရပါတယ်ဒီတော့လည်းဒီပါပဲခုနကတော့ file ရွေးပြရပါတယ်ကျွန်တော်တို့ save လုပ်ပြပါမယ်ပြီးလို့ရှိရင်ဒီတော့ screen recording ပြ recording ကိုတစ်ချက်တော့မယ်နောက်တော့တိုင်းပါတယ် file နဲ့ဝင်ပါကဲဒါဆိုလို့ရှိရင်ကျွန်တော်ခုနကတော့ဘေးနားလေးမှာ record ဆိုတာလေးရှိပါတယ်အဲ record ကိုကျွန်တော်တို့ recording စသွင်းကြည့်မှာပါဘေးက record ဆိုတာလေးစသွင်းကြလို့ရှိရင် record ကိုနှိပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာဒါစ recording သွင်းနေပြီဗျာဒီပေါ်နားလေးကလေးရတော့ကျွန်တော်ရက်ချင်လို့ရှိရင်အဲ့ဒါလေးနှိပ်ရက်လို့ရပါတယ်ခက်လက်လို့ရှိရင်ဗီဒီယိုဖိုင်ထွက်လာပြီဒါဆိုတော့သွင်းတဲ့ recording တွေပါခိုင်းလို့ရှိပါတယ်ဒါဆိုလို့ရှိရင်နောက်တစ်ခုထပ်ဆန်းမယ်သူက recording ကိုပဲသူကကိုလိုချင်တဲ့နေရာကိုပဲ record လုပ်လို့ရတဲ့ဟောပေါ့ဗျာဒီအဲ့ဒါရဲ့ဘေးရဟာလေးပါအဲ့လေးချက်နေလိမ့်မယ်နေပြီးလို့ရှိရင်ဒီမှာကိုလိုလောက်ကျုပ်ပြီးတော့ recording သုံးလို့ရပါတယ်ကိုလိုချင်တဲ့နေရာလေးကိုပဲ recording သုံးလို့ရပါတယ် screen recording သုံးလို့ရပါတယ်
subscribe record လုပ်နေရပါဒီပြင်နေတဲ့ချီအောင်လေးပဲ subscribe record လုပ်နေတော့ဒီစနစ်ရှင်အဲ့ဒါလေးနေတယ်ကွာအဲ့လေးလေးရှင်ဒီမှာဒီမှာရလာပြီတော့လေးကြည့်မယ်ဒီမှာတော့ကိုလိုချင်တဲ့လောက်လေးပဲ subscribe record ဖန်အောင်ပြီးတော့ဒီပြင်လေးပဲနေပေါ့ subscribe ပြီးပြီဒီကောင်တော့ဒီကောင်လိုပဲ save ပေးကြမှာပေါ့သူက auto save ပါဒီ record subscribe record တွေက auto save ပါဟို subscribe show ကဟိုက save ပေးရပါတယ်ပဋိပက္ခတွေက save ပေးနေတာတော့ဒီအောင်ဖတ်ကြည့်လို့အဲ့ဒါမှမရှာချင်လို့ရှိရင်ကျွန်တော်ဒီအပေါ်တောင်းသားထိန်းသားလေးမှာရှာရလေးရှိပါတယ်ကြည့်လို့ရရတာနဲ့ကိုတိုင်ပလေယာဆိုတာကိုပေါ်လာပါလိမ့်မယ်အဲ့ဒါနှိပ်ပြီးတော့ကျွန်တော် subscribe record ကြီးဖမ်းလို့ရပါတယ်ကဲဒါဆိုလို့ရှိရင်အားလုံးလည်းဆက်ပြီးမလို့ကျွန်တော်မျှော်လင့်ပါတယ်မြေစုတာဗမ်ယူဆိုရင်ကျွန်တော် YouTube channel လေးကို like share subscribe လေးနဲ့ပေါင်းကူညီပေးအောင်ခင်ဗျအားလုံးကျေးဇူးတင်ပါတယ်